မင်္ဂလာပါရှင်ကျမရဝန်ဒီပါ DV ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားမှာပါရှင်အီယာဝရီတိုင်းဟင်းဒဒခရိုင်မှာစစ်ကောင်စီရဲ့ဟင်းဒဒခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲနဲ့အုပ်ချုပ်ရေးအဖွဲ့တွေကပြည်သူတွေစနစ်တကျမဲပေးနိုင်ဖို့ဆိုပြီးဖိအားပေးခေါ်ယူကမြန်မာအီလက်ထရောနစ်မဲပေးစနစ်နဲ့လက်တွေ့စမ်းသပ်မဲပေးခိုင်းနေတယ်လို့ဒေသခံတွေကပြောပါတယ်ဟေတရခရိုင်တွေကမြို့နယ်တွေမှာဖေဖော်ဝါရီလပထမပတ်ကနေစတင်ပြီးဟေတရခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမြင့်တန်းဝင်ဟေတရခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအတွင်းရေးမှူးဦးအောင်ကျော်မိုးတို့ကဦးဆောင်ပြီးရွေးကောက်ပွဲကျင်းပပြုလုပ်တော့မှာဖြစ်လို့အရက်သားတွေနဲ့ဝန်ထမ်းတွေကိုအခုလိုမဲပေးနီးစနစ်လေ့ကျင့်ခိုင်းတာလို့ဟေတရမြို့နယ်ကဝန်ထမ်းတဦးကပြောပါတယ်ဘယ်နည်းမဲပေးရမယ်ဆိုတာကိုတော့မသိရှိရပေမဲ့အခုရက်ပိုင်းမှာတော့ခက်စိတ်စိတ်ပြုလုပ်လာတယ်လို့လည်းဆိုပါတယ်အဲ့ဒီလိုစမ်းသပ်မဲပေးတရုပ်ပြတာတွေကိုလိလာစမ်းသပ်ဖို့သက်ဆိုင်ရာအုပ်ချုပ်ရေးအစစ်အစင်ကဒေသခံတွေကိုဖိအားပေးခေါ်ယူနေပြီးမတက်ရောက်တဲ့ဒေသခံတွေကဥပဒေကိုစန့်ကျင်တာဖြစ်လို့ဖမ်းဆီးခံရမယ်ဆိုပြီးချိန်ကြောက်ခံနေရတယ်လို့လည်းမြို့ခံတယောက်ကပြောပါဗျ။အဲ့ဒီလိုလက်တွေ့စမ်းသပ်မဲပေးတာကိုကြန့်ခိုင်ရေးပါတီရဲ့ပါတီဝင်တွေအပြင်စစ်တပ်ထောက်ခံသူတွေနဲ့ဌာနဆိုင်ရာအသီးသီးကဝန်ထမ်းတွေအများဆုံးပါဝင်ခဲ့ကြတယ်လို့လည်းသိရှိရပါတယ်ရှင်။AR တိုင်းရွှေတောင်ရံမြို့နယ်မကြီးစင်အုပ်စုဂျိုင်းလေဂျေးဝါကန်စံမှာပေ40လောက်အရှိရှိတဲ့ရှားပါမျိုးစစ်ဝင်ဝေလာငမန်တကောင်တောင်တင်ပြီးတည်ဆုံသွားတယ်လို့ဒေသခံတွေကပြောကြပါဗျ။အဲ့ဒီတောင်တင်တည်ဆုံနေတဲ့ရှားပါ9မျိုးစစ်ဝင်ဝေလာငမန်ကိုဂျိုင်းလေဂျေးဝါကန်စံမှာဖေဖော်ဝါရီလ18ရက်နေ့မနက်ကဒေသခံရေလုံသားတွေစတင်တွေ့ရှိခဲ့တာပါ။အရှိပေ40လောက်ရှိတယ်လို့သိရှိရပါဗျ။တည်ဆုံသွားပြီးတွေ့ရှိရတာကြောင့်ဘာကြောင့်တည်သွားရဲဆိုတာကိုပြောရခက်ပြီးသက်ဆိုင်ရာကိုအကြောင်းကြားခဲ့လို့လာရောက်စစ်ဆေးသွားရဲလို့ဒေသခံရေလုံသားတယောက်ကပြောပါရယ်။အဲ့ဒီဝေလာ၅တာပေါက်ကိုကျေးရွာဒေသခံနေငါလုပ်ငန်းဦးစီးဌာနရွှေတောင်ရံကမ်းခြေဒေသပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ကပုတ်ပွားသွားပြီးဘေးမဖြစ်အောင်ရေအတက်ကျနေတဲ့တဲတောင်မြင်မှာမြှုပ်နှံခဲ့တယ်လို့သိရှိရပါရယ်။ဝေလငါဟာကဘာပေါ်မှာရင်းနေနိုးတိုက်တတဝါမျိုးဖြစ်ပြီးနိုင်ငံတကာမှာလည်းဝေလငါတွေမျိုးတုံးပြောက်ွယ်မဲ့အနေရကနေထိန်းသိမ်းမှုတွေပြုလုပ်လာတဲ့အတွက်အခုတွေ့ရှိရဲ့ဝေလငါအယိုးတွေကိုလည်းပြားရိုက်တွေမှာခင်းကျင်းပြသထားတယ်လို့တဘာဝပဝင်းကျင်ထိန်းသိမ်းရေးစာဝေးနေသူတွေကပြောကြပါတယ်ရှင်။ KNB လူထုရဲ့သွားရေးလာရေးနဲ့ကုန်စည်စီးဆင်းမှုလွယ်ကူစေဖို့ KNB ဂျားကာလာအုပ်ချုပ်ရေးကောင်စီအစီအစဉ်နဲ့ IEC ရင်လိုင်းကိုစတင်ပြည့်စွဲတယ်လို့သိရှိရပါတယ်။ဝေဝေပေးပို့ထားတာပါရှင်။ပြည်နေပြည်ဂျာကာလာဥချိုရေးကောင်စီရဲ့ကိုတန်ရောင်ဝယ်ရေးယင်းနှမြုံနံမှုနဲ့ပို့ဆောင်ဆက်သွယ်ရေးဌာနတည်ယူပို့ဆောင်ရေးဌာနခွဲကနေ IC ရင်လိုင်းကိုဖေဖော်ဝါရီလ14ရက်မှာစတင်ပြည့်စွဲဖို့အတည်ပြုခဲ့တာဖြစ်ပါတယ်။နေပြည်တော်စုကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေစုမိုးထားနိုင်တဲ့ပြည်နေပြည်နယ်ထဲမှာပြည်သူတွေသွားလာရလွယ်ကူဖို့နဲ့ကုန်စည်စင်းတို့ကြီးမြင့်မှုတွေကနေထိန်းချုပ်နိုင်ဖို့မော်တော်ယာဉ်ရင်လိုင်းကိုပြည့်စွဲဖို့စီစဉ်ခဲ့တာဖြစ်တယ်လို့IC တည်ယူပို့ဆောင်ရေးဌာနခွဲဒုညွန်ကြာယမှုကိုတင်တိုက်က TVB ကိုပြောပါတယ်။ကျွန်တော်ဒီ IC ရှင်လိုက်စဖွင့်ရစပြီးဆွေးရချင်းကြီးရဲ့ချက်ကတော့ကျွန်တော်တို့ PDU အတွက်အတွိုင်းလိုက်အတွက်အဆင်ပြေဖို့အတွက်ပေါ့နော်။ပြီးတော့နောက်တစ်ခုကတော့ကုန်စည်ပြက်လက်မှုတွေမရှိအောင်ဒီကုန်စည်မှာလည်းပေါ့နော်ဒီကုန်စည်နှုတ်ဖောက်ဖွားမှုတွေဈေးတွေဖောက်ဖွားမှုတွေမရှိလာအောင်လို့ပေါ့နော်ကျွန်တော်အဲ့စားအတွက်ကိုအဓိကရည်ရွယ်ပြီးတော့ဒီပြေးဆွေးပေးရဖြစ်ပါတယ်ဗျ။ဒီကာလမှာတည်ရတယ်ပေါ့နော်စစ်တိုက်ပွဲတွေဖြစ်နေတာတွေရောပေါ့နော်ဒီကနောက်တစ်ခုကတော့73စီရဲ့ဈေးနှုန်းတွေမြင့်တက်နေတာအကြောင်းလို့ကျွန်တော်တို့ဟိုဒီလောက်ဒီကောက်ခံဒီတုတ်သိန်းဆိုတဲ့ချက်ကိုကောက်ခံရတာဖြစ်ပါတယ်ဗျ။နောက်ပိုင်းခါကျကျွန်တော်အချင်းရောမူတည်ပြီးတော့ဟိုတင်းတင်းမြတ်တာတဲ့ဈေးနှုန်းဒီကျွန်တော်ရှော့ချပြီးတော့ PDU တွေလည်းအဆင်ပြေဖို့အတွက်ကျွန်တော်တို့စီမံထားတဲ့ကိစ္စလည်းရှိပါတယ်ဗျ။ဒီမော့ဆိုမော်ကြီးမဲ့ဆဲ IC ရင်လိုင်းကိုကားဆဲဈေးနဲ့စတင်ပြေးဆွဲမှာဖြစ်ပြီးကားကလူတဦးကို73သိန်းနှုန်းနဲ့တက်မှတ်ကောက်ခံမှာဖြစ်တယ်လို့လည်းသိရပါတယ်။နောက်ပိုင်းမှာတော့ပုဂ္ဂလိကရင်လိုင်းတွေကိုပါတိုးချက်ပြည့်စုံဝင်ပြုသွားမယ်လို့ IEC ကပြောပါတယ်။လက်ရှိမှာတော့တပတ်ကို2ရက်တနင်္လာနေ့ကြာသပတေးနေ့တွေမှာပြည့်စုံပြနေတယ်လို့ဆိုပါတယ်။ဒေသခံတွေအနေနဲ့ကလည်းကုန်စည်နှုန်းကြီးမြင့်မှုတွေနဲ့လမ်းမတော်လာရခက်ခဲတာတွေကြုံရပြီးတဲ့နောက်မှာအခုလို IEC ရဲ့စနစ်တကျအစီအစဉ်ပေးမှုကိုသဘောကျကြောင်းပြောပါတယ်။ရင်လိုင်းတွေပြည့်စုံပြမှုကြောင့်တော်လည်ရေးပြီးသက်အောင်မြင်ပြီးတဲ့နောက်မှာကင်းဒီတပီလုံးရဲ့စီးပွားရေးအခြေအနေတွေပိုကောင်းလာဖို့မျှော်လင့်ထားကြောင်းကိုဒီမဆိုဒေတာခန့်တယောက်ကပြောပါတယ်သူတို့အမြင်နဲ့တော့ပုံမှန်ပဲပြန်သွားနိုင်ဖို့အတွက်ပါပူများလိမ့်မယ်အရင်တော့ဆိုလို့ရှိကုန်စင်တော့တော်တော်လေးကိုညင်နေသွားလာလာတာတွေတော်တော်ညင်တော့ဗောနော်ဆိုတော့သူတို့ထိန်ချုပ်နိုင်မယ်လို့အဲ့လိုပဲကျွန်တော်မြင်ပါတယ်ဒါပေမဲ့လမ်းကလည်းဟိုပြင်ထားတယ်ဆိုတော့လင်းတော့ကျွန်တော်မြင်နေကတော့ဟိုပြန်ဆန်တယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်
ကျွန်တော်ဒီချင်းနေဒီကလာကိုကြောက်ဖြတ်နိုင်ခဲ့ပြီဆိုလို့ရှိရင်တောက်ရှောက်ဘောနော်ဂရင်းနေပြီအဲရရှင်းတော့တောင်မြောက်ပတ်လေမှာတို့ရဲ့စပိုင်လမ်းကြောင်းကိုလမ်းကြောင်းတွေကပွင့်လင်းနိုင်အောင်လုပ်နေနေမဲ့လို့လေကျွန်တော်မြင်မိတော့ခင်ဗျာကျင်းဒီပြီးဂျာကလာဥချိုရေကောင်းစီအနေနဲ့လက်တလုံးမှာကောင်းစီတင်ဆောင်တဲ့ကိုပိုင်မော်တော်ယင်တွေကိုပြည်ရေးလက်မှတ်ပါအတိမပြုဆောင်ရွက်ဆောင်ရွ
ကျွန်တော်ဝေပါမွန်ပြည်နယ်ချောင်းစုံမြို့နယ်မှာဖေဖော်ဝါရီလ20ရက်နေ့ကမီးလောင်မှုဖြစ်ပွားခဲ့ပြီးလူနေအိမ်15လုံးထက်မနည်းမီးလောင်ပျက်စီးခဲ့တယ်လို့ဒေသတွင်းလူမှုကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်ချောင်းစုံမြို့နယ်မုဒွန်ကျေးရွာအမှတ်စနစ်ရပ်ကွက်မှာမီးလောင်မှုဖြစ်ပွားခဲ့တာပါနေအိမ်15လုံးထက်မနည်းပျက်စီးဆုံးရှုံးခဲ့တယ်လို့သိရှိရပါတယ်မီးလောင်တဲ့အကြောင်းရင်းကိုတော့စစ်ဆင်းနေဆဲဖြစ်ပြီးနေအိမ်15လုံးကနေ18လုံးအထိလောင်ကျွမ်းခဲ့ပြီးမီးသက်တပ်ဖွဲ့ဝင်တွေနဲ့ပြည်သူတွေကတော့ထိခိုက်မှုမရှိဘူးလို့သိရှိရပါတယ်မီးလောင်ကျွမ်းတဲ့နေရာဟာမီးသက်ကဝင်ရောက်လို့မရတာကြောင့်ပိုပြီးတော့လောင်ကျွမ်းမှုဖြစ်သွားတယ်လို့လည်းသိရှိရပါတယ်မီးလောင်ကျွမ်းတဲ့နေရာကိုမော်လမြိုင်နဲ့ချောင်းစုံမြို့မှာရှိတဲ့မီးသက်ရင်နေနဲ့တခြားဒေသကပရာဟိတအဖွဲ့တွေနဲ့ဒေသခံတွေဝိုင်းဝန်းနှိမ့်သက်ခဲ့ကြတာကြောင့်မီးကတနားရီကျော်လောက်တက်လိုက်ရတယ်လို့သိရှိရပါတယ်။မီးလောင်မှုကြောင့်နေအိမ်ဆုံးရှုံးခဲ့တဲ့မီးပေးသင့်ပြည်သူတွေကိုမုဒွန်ကျေးရွာဖုန်ကြီးကျောင်းမှာယာယီကယ်ဆယ်ရေးစခန်းဖွင့်လှစ်ထားတယ်လို့ပရာဟိတအဖွဲ့တွေစီကနေသိရှိရပါတယ်ရှင်။ DVV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျွန်မကတော့ဝန်တီပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။